မယ်မိင်္ဂလာမိင်္ဂလာရှိရဲ့နီးရလည်းမဟုတ်ဘူးကျွန်တော် Minecraft လုံးဝမစော်တော့ဘူးဘာလို့ဆိုကျွန်တော်အကောင့်အပန်းခံရရရဒီမိုင်းကြီးလာ5 4 2 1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 
ာလီကြတော့မှကျွန်တော်ဖာလီကြ Minecraft ကျွန်တော်ဝင် sorry ပါကာလည်းကျွန်တော်လုံးဝမထင်တာတာဒီနေ့မှဖြစ်လာရောအဲ့တော့အကောက်ဘာကလည်းရတော့ပဲကဲအလုံးမတိကြဘူးအဲ့တော့ကျွန်တော်ကြိုက်စော်ပါဗျာ예ကြိုက်စော်မယ် okay အတီတော့ကျွန်တော်အဆုံးကမှနှုတ်ဆက်ခြင်းနဲ့ဘိုင်းဘိုင်းမှာသမနေပဲဒီလိုဒီခံပြီးယူပါ view ဇာတ်တူပါလေနောက်နေ့ကျွန်တော် Minecraft stream အကြောင်းတွေကျွန်တော်မိတ်ဆက်ပြီးမှာဖြစ်ပါတယ် vivo ထဲမှာ video ရိုက်နေကင်မရာမကောင်းဘူးဘာဘာကင်မရာမကောင်းအဲ့တော့ကျွန်တော် view ရိုက်ဒါဆိုတော့အလုံးမဲကြည့်ရတဲ့ဆိုဟုတ်ပြီမဟုတ်ကြပါဘူးပြန်ကြည့်ကြမယ်ပိုင်ပိုင်